Hello, thanks for calling. My name is Swan Fukuro from GoToMedia.com. This is Android Unity on Saturday now. Okay, good. Android Unity, while I'm at the Missouri Mirror Trigger, which not think I see why don't say loud them UI, don't say Missouri Android and Sub, you're a low down, Legion Mirror Machine, who has I don't want a daily Lila woman. I mean, who's Lila meeting and not necessarily. ตรงเส้นเราก็ชวนเจ้านี่ဖြစ်နေမယ်အဲ့တော့မိတ်ဆွေတို့စိတ်သိမ်းမွေသားကိုလည်းဖြစ်ကောင်းဖြစ်မယ်တချို့ကအဲ့လိုမဖြစ်ပါနဲ့ကျွန်တော်ကဒီယူအန်အကြောင်းလေးလိုအလိုကောင်းကောင်းသိပေးခြင်းဖြစ်ပါတယ်ပြီးတော့ကျွန်တော်ကိုယ်နဲ့ပတ်သက်ပြီးတော့အသေးအတန်ကြီးရမယ်ကိုယ်တို့ကျွန်တော်နောက်ပိုင်းလာမှာပါတင်ကန်းသားအကြောင်းဟိုခုနှစ်ဆယ်ရှစ်ဆယ်လောက်ကစပြီးတော့ကုတ်တွေအသေးအတန်ကြီးရအ
second side of the church gym, and I'm a and dry ma, I dig out on the second side, lame you see, small sign, normal sign, large sign, extra large size of your lame you see, and Limu Adrova and dry air of sacral solution of dying direct Kajai, sacral cycle tumbate Kajai, so diagonal corre, the downlight tumbate, which no Yaku Yara Ponga, Chibiro tumbate. And Paja Genoa, near Donga, the TP, SP, Tongas or General Chapio Piaime. Pomaja Mesuru, to my delight, one unit seated are pony the pomo, another eight one unit seated pome, Aloa, one unit seated. And one unit, one piece, baby, so no more. Claiborne, one unit, four pigs, eh? Now, some more, one unit, nine pigs, eh? They desire Madura, the John, Yoka de Madu. They desire Bugonagon, Yoka Bugon, they desire Nere, one unit, one pigs, eh? By the best of one or they are Yoka da Sume or not. And I don't know, they desire Neregon, you, low dank city, you call it, they desire Neregon, on the They did a lesh in median density, they did a mean or high density, did a mean a lesh yoma. The other alawajo, a pixel, don't name a swing. One pixel, don't name a swing, Ludam City Major, Pome Bondi, Bebes, one bona pinning major. Don't need a mower, but that who you will go, a jail, Jonga, one pixel target, missing any but a Jotajita are so named Ludam City Pisama. Median density Pisama and then at the Dimushi, Jotra Gome. The high density pizza, you took out the Akawame. I mentioned all a pixel, Baja Madone, a little beyond where she knew Pizza Madonna. No, low density pizza, median density pizza, high density pizza. Don't you know ma, Pora you to a Madoni, Pizza, near a beyond it, recite at the area, recite even meow. Do she ever sat at my two lady? Sacrinjin and light zero, sacrinjin and light theater, chinny beer, machine pizza. And I told him about the chat out GGR. Hello activity lima, but then the low joe tename the hello activity lit had a poem in suffering a jar 1.5 inches. Tritamanga lama she won no. The lama joe, the attacks a dpi and drop by inches. So you for one bit or the lama mama pound a dot a satchy dolly, middle of all gilladia, a set of quality lady pound, you know, and a weapon of what bar is a daughter. And a bomb, I just know, and right man, the attacks a dpi, you know, 163 babe, you know, the attacks a divide. And drop by inch in a dreadable 1 inch. And imagine, oh, do you suck low density be the major? They are say DBN she is way, but banally to chest which I like it. So then, banally, I should say pixel she, but I will say pixel she. And she said pixel to get a pony and a tea and a dwa change arrow, but suckling side 2.0 inches she gone at dwa change arrow. Joe banally and a net tea while it makes you to three habit chain, baby, I better tap the lobby. It had booby sacred on a watchy Joe, oh, but that had the why, Muinchin, and Nasata Salah, she why, and they are chinimas and Muinchin, yeah, the best one Muinchin, yeah, the Domo Motapola, Napola, she will, I'm leaving Domo, she will. Don't you need to get a big Zedia at the down and be like him, machine. But do Muin, even as I am here and need it, sacred tie chili like Machu, sacred tie chong and like Macho. I don't know what Pizzo, Madoma, eh? Divide independent Pizzo, don't it? Dank City, independent Pizzo, don't it? Rather than Joe Biaime, no, that John what David could Jimmy. Physical with it, I point at you, Joe Dora, point at you 1.5 inches, man. Along my 1.5 inches here, I'm a drop by inch come to. Drop by inga, deeper ma, Ludam City with the Matiana say drop by, oh, the lama ma. Pound in a dog, a quality bound the anasa sheet. No resolution, Major.
4 inch screen 1.5 inches ပဲဒါပေမဲ့ dot per inch ကကြတော့160 dot per inch ဖြစ်သွားတယ်အဲ့တော့တလက်မမှာအဆက်4ပေါင်း160ပါတယ် high resolution မှာ screen size ကတော့ 1.5 ပဲဒါပေမဲ့သူ့မှာ240 dot per inch တလက်မမှာ dot အဆက်4ပေါင်း240ပါမယ်ဒီ extra high resolution ဆိုရင် तू ကတိတ်တီးစတာအားကောင်းသွားပြီ तू က320 dot per inch 300ဟိုအဆက်4ပေါင်း320ပါတလက်မမှာအဲ့တော့ပြောချင်တာတိတ်တီးစတဲ့များသွားလေလေဟိုရုပ်ထွက်တွေကောင်းလာလေလေ pixel တွေပိုများလာလေလေပဲတလက်မအတွင်းပါဝင်တဲ့ pixel တွေအဲ့တော့ကျွန်တော် dot per inch နဲ့တွက်တယ် dpi ပေါ့နော် dip နဲ့မရောနဲ့ dip ကကျွန်တော်ဟို android မှာကျွန်တော်တို့သုံးမယ်နီးခဏကျွန်တော်ရှင်းပြပေးမယ်အဲ့တော့ pixel နီးနဲ့တွက်မယ်ဆိုရင်ကျွန်တော် screen width screen ရဲ့တကယ် physical width ကိုယူ width ဆိုတာကျွန်တော်ဆိုကြပါဆို screen ကတလက်မရှိရဆိုရင်အဲ့တလက်မကိုကျွန်တော်တို့က dpi နဲ့မျှောက်ရတယ် dpi ဆိုတော့ dot per inch ပေါ့တလက်မအတွင်းပါဝင်တဲ့ asset နဲ့မျှောက်ရတယ်ဥပမာဆိုကြဆိုဒီအခြေအနေမှာကြည့်မယ်ဆို120အမြောက်1ဆိုရင်120 pixel ဖြစ်သွားမယ် screen ကဒီအခြေအနေမှာကြည့်မယ်ဆိုရင်လည်း 1.5 inches ရှိတယ်အဲ့ဒါအောင်မှာ dot per inch ထွက်ရင်160ဆိုရင်160 pixel ပဲအတိအကျရှိနေတယ်အဲ့တော့ dot per inch နဲ့တွက်မယ်ဆို120ဆိုရင်120 160ဆိုရင် 160အဲ့တိုင်းဖြစ်နေလိမ့်မယ်ဒါပေမဲ့ဟို pixel ကကြတော့အသေးပြအဲ့တိုင်းလိုက်ဟိုလိုက်တော့မပြောင်းဘူးသူက120ဟို screen width ကို dot per inch နဲ့သူကရတဲ့တန်ဖိုးကအသေးပဲသူကတွက်ချလိုက်တာအဲ့တော့အဲ့ကျွန်တော် density pixel ကကြတော့ကောင်းတယ်သူကကြတော့160 pixel ဆိုတော့160 dot per inch တလက်မမှာ160အဆက်ပါမယ်အဆက်ပေါင်း160ပါမယ်ဆိုတော့အခြေခံအချက်ကိုမူတည်ပြီးတွက်တယ်အသေးမဟုတ်အရှင်ဥပမာဆိုကြပါစို့ကျွန်တော်က 1.0 မှာဆိုရင် 1.0 ဆိုတာ160ဒီအခြေအနေမှာဆိုကျွန်တော်ဒီ low density pixel က160ဖြစ်ခဲ့ရင်ပေါ့နော် dot per inch က120ပုံတော့160ဖြစ်ခဲ့ရင် 1 ဖြစ်မယ်240ဆိုရင် 1.5 ဖြစ်မယ်ကျွန်တော်အပေါ်မှာရေးရတာမတူဘူးเนาะတော့မကြည့်နဲ့ဒါဒါမဟုတ်ဘဲနဲ့320ဆိုရင် 2.0 ဖြစ်မယ်400ဆိုရင် 2.5 ဖြစ်မယ်ဒါအောင်မိတ်ဆွေတို့တဘောပေါက်ရှင်သူက160 base ဆိုတော့တက်နဲ့160ကိုမြောက်ရင်160ပဲတော့ 1.5 နဲ့160ကိုမြောက်ရင်240ရမယ်အဲ့တော့ 2.0 နဲ့160ကိုမြောက်ရင်ကျွန်တော်ပြော380ရမယ်2.5 နဲ့160ကိုမျှောက်ရင်400ရမယ်စားဖြစ်ပေါ်ကျွန်တော်တို့က dot per inch နဲ့တော်တော်ရမယ်dot per inch သူက base က160ပဲအမြဲတမ်းတွက်ထားတာကြာတော့ screen ရဲ့ size ကိုသူကမကြည့်တော့ဘူး160အမြဲတမ်းရှိမယ်လို့တွက်တယ်ပြီးကြမှာမွေးကျွန်တော်ယူတဲ့ resolution ရဲ့အခြေအနေပေါ်မူတည်ပြီးတော့ low density ဆိုရင် 1.0 နဲ့မျှောက်တယ် normal density ဆို 1.5 နဲ့မျှောက်တယ် high density ဆိုရင်high resolution ဆိုရင် 2.0 extra high ဆို 2.5 နဲ့မျှောက်တယ်ပြီးတော့ကျွန်တော်တကယ်လက်တွေ့သုံးတဲ့ android မှာအမြဲတမ်းသုံးတဲ့နောက်တစ်ခေါက် density independent pixel သူကကျွန်တော် density independent pixel လို့လည်းခေါ်လို့ device independent pixel လို့လည်းခေါ်တယ်ပြီးတော့ကျွန်တော် dip လို့ရေးလို့ရတယ်လို့ dp လို့လည်းရေးလို့ရတယ် dip ကကျွန်တော်တို့ ginger bat မတိုင်မီ pro တို့အကလဲရတော့မှာသူတို့မှာသုံးခဲ့တာ ginger bat မှာကျွန်တော်တို့ dp ကိုအစားထိုးလိုက်တယ်ဟိုနောက်ဘက်ကတော့ DIP ရတော့ duplicate မဖြစ်တော့အောင်စက်သုံးလို့ရတယ်ဒါပေမဲ့ DP ပဲကျွန်တော်တုံးကြတယ်အဲ့တော့သူက density independent pixel device independent pixel သူကကျတော့ကျွန်တော် 160p လို့ပြောထားတယ်အဲ့တော့ low screen resolution မှာဆိုရင်ကျွန်တော်အမြဲတမ်း screen resolution နေပြီဆိုတာနဲ့160ကို3.95နဲ့မြောက်ပေးတယ်မင်းတို့160ကို3.95နဲ့မြောက်ရင်ဘယ်လောက် pixel ရမလဲကြည့်လိုက်120ရမယ်အပေါ်မှာပြတာအဲ့လိုပဲ normal resolution screen မှာဆိုရင်160ကိုကျွန်တော် 1.0 နဲ့မြောက်တယ်ဒါမှမဟုတ် 160 အတိုင်းပဲပြန်ယူပေါ့ 1.0 နဲ့မြောက်မှာတော့ 1 နဲ့မြောက်ရင် 160 က 160 ပဲဒါမှမဟုတ် high resolution screen မှာဆိုရင်ကျွန်တော်တို့ပေးထားတဲ့ density pixel ကို160ကို 1.5 နဲ့မြောက်တယ်ရလာတဲ့တန်ဖိုးကကျွန်တော်တို့လိုချင်တဲ့240ဖြစ်တဲ့ screen resolution တန်ဖိုးလေးနော်ပြောင်းလို့ချင်တဲ့အရွယ်အစားတန်ဖိုးပေါ့အဲ့မှာမဆိုတဘောမပေါက်တယ်ကျွန်တော်ပုံထဲမှာတစ်ခါလိုက်ပြရမယ်လို့တဲ့ဒီ pixel တွေနဲ့ density pixel တွေနဲ့တဘောပေါက်သွားဖို့ကျွန်တော်ပြတာတကယ်လို့ extra high density pixel မှာဆိုကျွန်တော်တို့ base လုပ်တဲ့160 dot per inch ကို 2.0 နဲ့မြှောက်တယ်ရတဲ့တန်ဖိုးကရတဲ့တန်ဖိုး extra high resolution ဖြစ်သတ်မှတ်ထားတယ်နောက်ဆုံးမှာတော့ကျွန်တော် scale independent pixel ဆိုတာတွေ့ရမယ်ကျွန်တော်သုံးခဲ့တဲ့ sp တို့မဟုတ် sip သူကလည်း dip နဲ့ dp တို့လိုပဲချင်းချင်းပတ်မှာစပြီးတော့ dp sp ကိုစသုံးတာအဲ့တော့ developer choice လို့သူကပြောတယ်ပြောချင်တာကျွန်တော်သတ်မှတ်ထားတဲ့အရွယ်အစားတိုင်းပဲအမြဲတမ်းနေမယ်သူကဟို screen size ပုံမူတည်ပြောင်းလဲခြင်းမရှိဘူးတခြားအခြေအနေပုံမူတည်ပြောင်းလဲခြင်းမရှိဘူး developer ရဲ့ choice developer ရဲ့ choice developer ရဲ့ယူချင်မှုပုံမူတည်တယ်အဲ့တော့ကျွန်တော်ပြရမယ်တစ်ချက်ဒီလိုကြည့်လိုက်မယ်ဆိုလို့ key activity ဆိုတဲ့ button လေးတစ်ခုပေါ့အဲ့ဒီ button လေးကိုကျွန်တော် width ကို 40dp လို့ထားလိုက်မယ်40dp လို့ပြောကြတယ်ကျွန်တော်က density pixel density independent pixel တို့မဟုတ်ရင်
device independent pixel ਨੇ ပြောနေတာပေါ့ဒါဆိုရင်ကျွန်တော်ကသူ့ရဲ့ second resolution ကlow resolution ဖြစ်နေတယ်ဆိုရင် 40dpi 0.75 နဲ့မြောက်မယ်ရလာတဲ့တန်ဖိုးကကျွန်တော်တို့လိုချင်တဲ့ width ပဲကျွန်တော်ဘတ်တန်ရဲ့ width လို့ android ကတတ်မှတ်ပေးလိမ့်မယ်အဲ့တော့40ကို3.85နဲ့မြောက်ရင်30ရမယ်ပေါ့အဲ့တော့ low resolution မှာဆိုအလိုတရား30 pixel ဖြစ်သွားမယ်တကယ်လို့များကကျွန်တော် normal resolution မှာ width ကို40ပေးထားရဆိုရင် normal resolution ကကျွန်တော်ဘာနဲ့မြောက်မလို့မိတ်ဆွေတို့ပြောတာလဲ1.0 နဲ့ပြောင်းရင်ပြောင်းမမြောက်ရင်ဒီတိုင်းပြန်ရေးပေါ့1.0 နဲ့မြောက်ရင်ကျွန်တော် 40 ကို1.0 နဲ့မြောက်ရင် 40 pixel ရမယ်အဲ့ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ normal resolution screen မှာ button လေးရဲ့အရွယ်စားက40 pixel ဖြစ်သွားပြီ low resolution မှာ30 pixel အလိုလျောက်ပဲတော့ဒါပေမဲ့ကျွန်တော်တို့ကတော့တတ်မှတ်ထားစရာ 40dpi လို့ပဲတတ်မှတ်ထားသူ့လို android operating system application စ run လာနေကျွန်တော်တတ်မှတ်ထားတဲ့ dpi အားလုံးကိုယူပြီးတော့ pixel ပြောင်းပေးတယ်ခဏကြာအကြောင်းအသေးသေးကြည့်ရမယ်တကယ်လို့များကျွန်တော်တို့က high resolution screen ကိုရောက်သွားပြီအဲ့ဒီ screen မှာကျွန်တော်တို့ button လေးကိုတင်ထားတယ်ဘလောက်နဲ့တင်ထားလဲ width ကို 40dpi နဲ့တင်ထားတယ်ဒါပေမဲ့ android operating system ကြီးလိုက်တော့ screen က high resolution screen ဖြစ်နေတယ်ဒါဆိုရင်ကျွန်တော်က40ကို 1.5 နဲ့မြောက်ပေးပြီးတော့60ရမယ်ပေါ့နော် 1.5 ဆိုတော့60 pixel ရလိမ့်မယ်ပြောချင်တာ screen size ပုံမူတည်ပြီးတော့ကျွန်တော်တို့ရဲ့ button လေးကပြောင်းလဲနေတယ်ဒါပေမဲ့ကျွန်တော်တို့ကတော့ light ပြောင်းအောင်ရေးစရာမလိုကျွန်တော်တို့ကဘာပဲတတ်မှတ်စရာလို့လဲ button ရဲ့ width ကို button layout width ကို 40dpi လို့တတ်မှတ်လိုက်တာ ਨੇ သူ့အလိုလိုမတူညီတဲ့ screen တွေပေါ်မူတည်ပြီး android operating system ကချိန်ကြီးပြောင်းလဲပေးနေတယ် okay good အဲ့တော့ android မှာကျွန်တော်အသုံးပြုလိုက်ရတဲ့ screen resolution အတွက် unit တွေကဘာတွေလဲ millimeter ရှိတယ် inch ရှိတယ် pt ရှိတယ် pixel ရှိတယ်ဒီ၄မျိုးကကျွန်တော်မသုံးတာကျွန်တော်ဥပမာပဲပြတာတကယ်သုံးရတာကကျွန်တော် dp bits on 150dpi screen screen ရဲ့ dot per inch မှာ dot per inch ကို160လို့မူတည်ပြီးတွက်တဲ့နီး dp နဲ့ပြီးတော့ sp ဆိုတဲ့ scale independent pixel font တွေအတွက်တုံးတာ sp ကစလုံးတွေအတွက်ပဲသုံးမယ် dp ကတော့ကျွန်တော် view တွေရဲ့ width တို့ height တို့အတွက်သုံးမယ် okay good အဲ့တော့နောက်ထပ်ကျွန်တော်တို့သိရမှာက android မှာကျွန်တော်ဒီ resolution နဲ့ပတ်သက်ပြီးတော့အချက်နှစ်ချက်ရှိရဲ့ဒါက portrait mode ပေါ့ဗျာ portrait ဆိုတော့ downlight ပေါ့ဒါကတော့ landscape mode အလျားလိုက် mode portrait နဲ့ landscape mode ဆိုပြီး resolution ကိုကွဲခြားနေတယ် okay ပြီးတော့ density independent pixel ကိုတစ်ချက်ပြန်ကြည့်ကြမယ် density independent pixel မှာကျွန်တော်ပြောခဲ့တယ်လို့ပဲအထက်မှာ android ကအချက်၄အချင်း၄ခုပေါ်မူတည်ပြီးကွဲရအောင်ဒါပေမဲ့ဒီချက်တော့နောက်ပိုင်းပိုလာတဲ့ site တွေရှိတယ်ဒါတွေတော့ကျွန်တော်မပြောသေးဘူးဒီအချက်၄ချက်ပဲကျွန်တော်ပြောမယ်ဘာတွေလဲ low density pixel သူက 1dp ပါ low density pixel ယူထားရဆိုရင်အဲ့ဒီ 1dp ကို 0.75 pixel နဲ့မြောက်ပေးရတယ်ရလာတဲ့အဖြစ်က pixel အဖြစ်ရလိမ့်မယ်အဲ့လိုပဲ median density pixel ရှိတယ်ဒါမှမဟုတ် median device independent pixel ပေါ့သူမှရှိတဲ့ပမာဏကကြတော့ 1dp ကို 1.0 pixel နဲ့မြောက်ပေးမယ်ဒီလောက်ကဘာဘယ်သူကလောက်တာလဲဆို android operating system ကလောက်ပါเนาะအဲ့တော့ပြီးရင်ကြတော့ high device independent pixel တူမို့ high density pixel သူက 1dp ကို 1.5 pixel မြောက်ပေးရတယ်ရလာတဲ့ဖြစ်ကကျွန်တော်တို့အသုံးပြုတဲ့ button ရဲ့ size တူမို့ကျွန်တော်တို့ရဲ့ UI ရဲ့ size ပေါ့ဗျာเนาะအဲ့တော့ extra high density pixel မှာတော့ 1dp ကို 2.0 pixel ရှိတယ်အဲ့တော့ 1dp ကို 2.0 နဲ့မြောက်အောင်ပဲပေါ့အဲ့တော့ကျွန်တော်လက်တွေ့တွားလို့ကြည့်အောင်ဆိုကြပါစို့ low device independent pixel ရှိတဲ့ screen size မှာကျွန်တော်တို့ပေးလိုက်တဲ့ button လေးက 40dpi ရှိတယ်เนาะအဲ့ဒါဆိုရင်ကျွန်တော်ဘလို့အလုပ်လုပ်လဲ android operating system က application start run ပြီဆိုတော့ကျွန်တော်တို့ button size ကိုတတ်မှတ်ဖို့အတွက်သူက button ရဲ့ size ကိုလမ်းကြည့်လိုက်တယ် 40dpi ကိုတွေ့ရတယ် operating android operating system ကြည့်ရတော့သူကတွေ့လာတဲ့ 40dpi ကို low density pixel ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အပေါ်မှာပြခဲ့အပြာရောင်းတဲ့မိတ်ဆွေတို့တစ်ချက်ပြန်ကြည့် 0.75 နဲ့မြောက်ပေးလိုက်တယ်ပြောင်းပြလိုက်ရလာမယ့်ဖြစ်ရဘလောက်လဲ30 pixel အဲ့ဒါဆိုရင်ကျွန်တော်တို့ button ကို30 pixel လို့တတ်မှတ်လိုက်တယ်ဒါမှမဟုတ်ဘဲနဲ့ screen size က medium device independent pixel ဖြစ်နေမယ်ဒါဆိုရင် android operating system ကကျွန်တော်တို့ရဲ့ button အရွယ်စားကိုလမ်းကြည့်မယ်အောက်မှာမြင်ရတဲ့အတိုင်းပဲ 40dpi တွေ့ရမယ်အဲ့တော့ 40dpi တော့ဟုတ်ပြီ screen resolution ကိုလမ်းကြည့်တော့ medium device independent pixel ဖြစ်နေတယ်အဲ့တော့ medium device independent pixel ဆိုကျွန်တော်အပေါ်မှာပြခဲ့တဲ့အဟွာမှာ medium device independent pixel ဆို 1dpi ကို 1.04ကိုဖို့နဲ့မြောက်အောင်လို့ပြောထားတယ်အခုကျွန်တော် 40dpi ဆိုရင် 40dpi အမြောက် sorry 2.0 မဟုတ် 1.0 1.0 ဒါဆိုရင်အဖြေက40 pixel ရလိမ့်မယ်ကျွန်တော်မှားရေးလို့ 1.0 တော့40 pixel ရလိမ့်မယ်အဲ့ဒါကိုဘယ်သူကလုပ်တာလဲဆိုတော့ android operating system က application runtime မှာအလိုလျောက်လုပ်နေတာကျွန်တော်တို့ရေးလိုက်တာ dp သူကအလိုလျောက် pixel ပြောင်းပြတာเนาะ pixel ပြောင်းတော့လည်းရန်တမ်းပြီးပြောင်းတာမဟုတ်ဘူးရွလောလောဆယ်ရောက်ရှိနေတဲ့ screen ရဲ့ resolution ပုံမူတည်ပြီးတော့ low density pixel လား high density pixel လား median density pixel လား
extra high density pixel la chi pi lo piao mi ni ya na အဲ့တော့ဆိုတော့ကျွန်တော်တို့ high density pixel အခြေအနေမှာကျွန်တော်တို့ button လေးက 40dp လို့တတ်မှတ်ထားတယ်အဲ့တော့ application ဆောက်ရမယ်ဆိုတော့ကျွန်တော်တို့ button လေးရဲ့အရွယ်စောင်း android ကယူတယ် android operating system ကယူတယ်ကျွန်တော်တို့ button လေးက 40dp ဖြစ်လာတော့တွေးတဲ့အခါမှာ screen resolution size ကိုသွားကြည့်တော့ screen resolution က high density pixel ဖြစ်နေတော့ကျွန်တော်တို့ရဲ့40ကို 1.5 pixel နဲ့မျှဝေတယ်ရလာတဲ့အဖြစ်က60 pixel ဖြစ်သွားတယ် screen size ကြီးလာတော့ကျွန်တော်တို့ button အလိုလျောက်60 pixel ဖြစ်ကြီးသွားလိမ့်မယ်ဒါက android operating system ကလုပ်ပေးတာကျွန်တော်တို့သတ်မှတ်စရာကဘလောက် db ထားမလဲပဲသတ်မှတ်ရုံနဲ့ပဲကျွန်တော်ကတစ်ခေါက်သတ်မှတ် android ကအားလုံးအတွက်အဆင်ပြေအောင်လုပ်ပေးတယ် okay extra high density pixel မှာဘယ်လိုရှိမလဲကျွန်တော်တို့ button 40dp application run time မှာ operating system 40dp ကိုယူမယ်extra high density pixel resolution size ဖြစ်နေတဲ့ကြောင့်2.0 နဲ့မြောက်မယ်ရလာတဲ့ဖြစ်တဲ့80 pixel ကကျွန်တော်တို့ button ရဲ့အရွယ်စားပဲအလိုလျောက်ဖြစ်သွားနိုင်မယ် okay ဒီအဲ့လိုပဲ button တွေကိုကျွန်တော်တို့က size တွေပြောင်းတယ်လို့ပဲကျွန်တော်ဓာတ်ပုံတွေထည့်တဲ့အခါမှာလည်း low density pixel medium density pixel high device independent pixel extra high device independent pixel ဆိုပြီးတော့အရွယ်စား၄မျိုးနဲ့ထည့်ပေးရတယ်အငယ်ဆုံးကတော့85 pixel ပြီးရင်တော့အရွယ်စားဒီတိုင်းပဲတွေ့လိမ့်မယ်ဆိုလို့ပုံပုံထည့်နေတဲ့မိတ်ဆွေတို့ကအဲ့တော့အဲ့ပုံကိုကျွန်တော်ကအငယ်ဆုံးပုံဖြစ်ထားခြင်းနဲ့အဲ့ဒါဆို85လို့ထားလိုက်ဒါဆိုရင် तू 85လို့ထားတယ်မဟုတ်ဘူး150ထားလိုက်ရတယ်150ဆိုရင်ဟိုမီဒီယံတက်စီတီပေးစကြရင်150အမြောက်ဆိုပြီးတော့မိတ်ဆွေဘာလဲပြော 1.0 နဲ့မြောက်ပေါ့အဲ့တရားအရင်တော့အပြည့်ဖြစ်သွားမယ်မိတ်ဆွေ150ထားခြင်းနဲ့ဆိုရင်အမ်ကျွန်တော်ကမီဒီယံတက်စီတီပေးစင်မှာဆိုရင်မွေးချင်ကြီးပြင်ရောက်ပြီဆိုရင်4နဲ့စာ150ထားခြင်းအာ200ဖြစ်သွားမှာပေါ့နော်ဒီမှာနော်200ဖြစ်သွားမှာမီဒီယံမှာ150ကိုအနည်းဆုံးထားခြင်းလေဆိုရင်အဲ့တော့အငယ်ဆုံးက85ဆိုရင်85ရဲ့4ပုံ3ပုံဒါ85ကိုကျွန်တော်4ပုံဖြစ်အောင်လုပ်လိုက်ပြဒါ85ဆို25သုံးပုံမလား4ပုံဖြစ်ရင်ဒီကမီဒီယံဒက်စီတီပစ်စရရမယ်ဒါမှမဟုတ်လည်းမိတ်ဆွေတို့ခြိုက်တဲ့နည်းနဲ့တွက်ပေါ့ဗျာအဓိကကတော့သူကကွာဟတ်ချက်ကိုသိဖို့အရေးကြီးတယ်ကွာဟတ်ချက်သိရင်တွက်လို့ရတယ်ကျွန်တော် low density ပစ်စမှာ85ထားရင်မီဒီယံမှာဆိုရင်100ထားမယ်ကျွန်တော် high density pixel မှာဆို150ဖြစ်သွားတယ်ကျွန်တော် extra high density pixel မှာဆို200ဖြစ်သွားတယ်အဲ့လိုပုံ၄မျိုးထားမှမတူညီတဲ့ screen size တွေပေါ်မူတည်ပြီး android ကအလိုလျောက်ကျွန်တော်တို့ရဲ့ပုံတွေကိုခြုံပြီးချဲ့ပေးလိမ့်မယ်အဲ့ပုံထားတဲ့ပုံကိုပြောတာကျွန်တော်တို့ကဒီပုံစံတိုင်းတိကျထားရမှာ low medium high extra high တို့တော့ application ခုမှာပုံတစ်ပုံထည့်မယ်ဆိုအမြဲတမ်းကျွန်တော်ကပုံ၄ပုံကတတ်မှတ်ပေးရမယ်အဲ့ဒီပုံ၄ပုံကလည်းကျွန်တော်ပြခဲ့တဲ့ဒီက device low density medium density high density extra high density တို့ဟိုရဲ့ ratio နဲ့ညီနေရမယ်အဲ့ပုံလေးပေါ့ဒါမှလည်းမတူညီတဲ့ screen size ပေါ်လို့မူတည်ပြီးတော့ android ကကျွန်တော်တို့ပုံတွေကိုခြုံချဲ့ပေးလိမ့်မယ်အဲ့တော့ density independent pixel မှာကျွန်တော်တို့မတုံးခဲ့ဘူးဆိုဘယ်လိုဖြစ်မလဲတော့เนาะအဲ့တော့ဆိုကျွန်တော်တို့ dpi မတုံးခဲ့ကျွန်တော်ရဲ့ dp မတုံးမနဲ့ pixel တွေပဲတုံးမယ်ဆိုရင်ဆိုကြပါဆိုဒါမှကျွန်တော်တို့ low density pixel မှာလည်း d ပုံမယ် medium density pixel မှာကျတော့သေးသွားတယ်ဗျာเนาะ sorry d ပုံမယ်လို့ပြောတော့low density pixel မှာပုံကကွက်တီပဲကျွန်တော်တို့စိတ်ကြိုက်လေးပေါ့ရတယ်အဲ medium density ကျတော့ပုံလေးကသေးသွားရဲ့အဲ့လိုပဲဒီဘက်ကပုံလေးကလည်းသေးသွားပြီတော့ high density pixel ကျရင်ပိုပြီးသေးသွားရဲ့ပြောချင်တာကျွန်တော်သတ်မှတ်ထားတဲ့ပုံလေးကပေါ်တော့မပေါ်တော့ resolution မြင့်လာတယ်ပုံလေးကသေးသွားလေးပဲဒါဘာကြောင့်လဲ pixel ကိုသုံးထားတဲ့အတွက်ကြောင့်ကျွန်တော်ရဲ့ device independent pixel ကိုသုံးမယ်ဆိုရင်တော့ low device independent pixel မှာလည်းဒီတိုင်းပဲ medium မှာလည်းဒီတိုင်းပဲ high မှာလည်းဒီတိုင်းပဲပုံစံအပြောင်းလဲမရှိဘူးအဲ့လိုအခြေအနေပေါ်မူတည်ပြီးတော့အဲ့ဒီ device independent pixel တွေကို pixel ဆိုတဲ့အခြေအနေပေါ်မူတည်ပြီးတော့ android ကမတူညီတဲ့ resolution နဲ့မတူညီတဲ့ screen size တွေမှာကျွန်တော်တို့ရဲ့ application တွေကိုလှလှပပဖြစ်အောင်ပေါ်ပြပေးနိုင်တယ်ပုံမပြတ်သွားအောင်ပေါ်ပြပေးနိုင်တယ်အဲ့ scale independent pixel ကတော့မိတ်ဆွေတို့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲသူက font တွေအတွက်သုံးတယ်အရွယ်စားအမြဲတမ်း unchanged ပဲမပြောင်းလဲဘူး developer တတ်မှတ်ထားတဲ့အတိုင်းပဲရှိနေတယ်okay ကျွန်တော်လက်တွေ့လုပ်ပြကြရမလို့ကတဘောတဘောကိုရှင်းပြတာနောက်တင်ကန်းတော့ကျွန်တော် view နဲ့ view group တွေကိုထပ်ပြီးရှင်းမယ်အာ UI ကြောင့်ကျွန်တော်နည်းနည်းသွားရမယ်အခန်း20လောက်30လောက်ဒါဆိုတော့အရေးကြီးလို့မိတ်ဆွေတို့တွေ့ဘူးလား linear layout နဲ့ relative layout ပဲတွေ့ဘူးလားကျွန်တော်တို့က list view တွေရော scope view တွေရော frame layout တွေရောအများကြီးသွားစရာရှိပေါ့ဗျာကျွန်တော်နော်နိုင်ငံသားမှာအဲ့တော့နောက်တင်ကန်းတော့ကျွန်တော်ဆက်တွေ့မယ်ကျေးဇူးတင်ပါတယ် Wi-Fi ကိုလာပါ